ဖျားစီရီရဲ့အထွတ်အထိပ်အမြင့်ဆုံးမှာရှိတဲ့စိန်ဘူးတော်ကအသင်္ကတတ္တနိဗ္ဗာန်မြတ်ကိုရည်ညွှန်းခြင်းဖြစ်ပါတယ်။တခြားတတ်တွေကိုကံစိတ်ဥဒ္ဓုအာဟာရတွေနဲ့ပြင်လို့ရနိုင်သေးတဲ့အတွက်ကြောင့်သင်္ကတတ္တလို့ခေါ်ပြီးနိဗ္ဗာန်ဆိုတာကဘယ်လိုမှပြုပြင်ပြောင်းလဲမှုမရှိတော့တဲ့ဓာတ်ဖြစ်တဲ့အတွက်ကြောင့်အသင်္ကတတ္တဖြစ်ကြောင်းကိုရည်ညွှန်းခြင်းဖြစ်ပါတယ်။ကာဗွန်ဓာတ်ဆင်ကမြည်သွေး၊ကြောက်မြည်သွေး၊ဂျာမနီယန်နဲ့စိန်ဆိုပြီး၄ဆင့်ရှိတဲ့နေရာမှာစိန်အဆင့်မှာကာဗွန်ဓာတ်ဆင်ကအတန်းစင်ဆုံးအဆင့်ကိုရောက်နေပြီဖြစ်ပါတယ်။အဲဒီလိုပဲသောတာပန်တဂရဂံအနာဂံနဲ့အရဟတမတ်ရပြီးတဲ့သူဘုရားယဟန္တာတွေမှာထိတ်ဆုံးအဆင့်ဘုရားကကိလေသာလုံးဝအကင်းစင်ဆုံးအဆင့်ရောက်နေတာကိုပြဆိုခြင်းလည်းဖြစ်ပါတယ်။ဒီနေရာမှာအမာဆုံးအတန်းစင်ဆုံးနဲ့ဓာတ်ပြိုကွဲမှုလုံးဝမရှိတော့တဲ့ဂုံရည်ချင်းတူဥပမာကိုခိုင်းနိုင်ပေးထားပါတယ်။ဒီနေရာမှာငှက်မျက်နှာအဆင့်မှာအခက်အလက်တွေကငှက်မီလိုမျိုးထွက်နေပေမဲ့လည်းစိန်ဖူးတော်ကိုဘာကြောင့်တလုံးထဲထားသလဲဆိုတဲ့မေးခွန်းကရှိလာပါတယ်။ယဟန္တာကိုတော်မြတ်ကြီးများဟာအချင်းချင်းဘုံတကူချင်းပညာချင်းလက်လာပချင်းမတူညီဘဲနဲ့တန်တရာမှာသူတို့အတီးတီးပြုခဲ့ကြတဲ့အကျိုးပေးအားလျော်စွာကွဲပြားခြားနာကြပေမဲ့လည်းနိဗ္ဗာန်ကိုစံဝင်တော်မူတဲ့အခါမှာတော့တခုထဲသောတူညီတဲ့အသင်္ကတတက်ကိုပဲတက်ရောက်ကြတဲ့အတွက်စိန်ဖူးတော်ကိုတဆူထဲထားခြင်းဖြစ်ပါတယ်။စိန်ဖူးဆိုတဲ့ဝေါ်ဟာရကတင်းတဲသင်မြလာပါတယ်။ပန်းမပွင့်မီအဖူးအထူးသဖြင့်နင်းစီပန်းပွင့်ကအဖူးနဲ့တူပါတယ်။စိန်လေးစီထားတဲ့အတွက်ကြောင့်စိန်ဖူးလို့မဲခေါ်ခြင်းကတော့တဘာဝကြပါတယ်။နေခင်ဘက်မှာဆိုရင်စိန်ဖူးတော်ဟာနေလုံးအသေးစားလေးတစ်လုံးလိုမျိုးတောက်ပနေပြီးရွှေရောင်စိန်ရောင်ပရမရောင်နီလာရောင်တွေနဲ့ညီးနေတက်ပါတယ်။ညအခါမှာဆိုရင်ဖယားចောင်းဆောင်မုတ်ဝါတွေမှာထုံးကြီးထားတဲ့စီမီဖယောင်းတိုင်နဲ့မီးမောင်းတွေကြောင့်ဖယားရင်ပြင်တချို့နေရာမှာကြည့်ရင်စိန်ဖူးတော်ကစိန်လေးရဲ့ညီမြန်းလှပတဲ့အစင်းကိုစောင်းထားတာကိုတွေ့ရတတ်ပါတယ်။စိန်ဖူးတော်ရဲ့အချင်းဟာဆယ်လက်မခွဲရှိပြီးအတွင်းမှာအခေါင်းနဲ့ဖြစ်ပါတယ်ရွယ်လုံးလိုဥပမာဖြစ်ပါတယ်ခလဲမှာစိန်သုံးတန်းပတ်ထားပြီးတန်းစီခြေသထားပါတယ်စိန်ဖူးရဲ့မျက်နှာပြင်ကနေရာမလက်ဒေါင်းဖိုလိပ်ပြတရဖူဇေဒီပုံစံတွေကိုကြောက်မြက်တွေနဲ့တစားဆင်ထားပါတယ်ယရနာတွေနဲ့ပုံဖော်ထားတဲ့ဗုဒ္ဓပုံတော်လည်းပါဝင်ပါတယ်စိန်အလုံးကြီး4000ကျော်ပါပြီးအလေးချိန်ကတော့ယတိ2000ကျော်ရှိပါတယ်စိန်တွေအပြင်တခြားအပိုးမပြတ်နိုင်တဲ့ကြောင်မြေရနာအလုံးကြီးက100နီးပါးပါဝင်ပါသေးတယ်။စိန်ဘူးတော်ရဲ့အထက်ထိပ်ပေါ်မှာ86ကာရတ်အလေးချိန်ရှိတဲ့စိန်တုံးကိုစိန်စီထားတဲ့ရွှေခွင်း3ခွင်းနဲ့3ချောင်းထောက်လိုမျိုးတင်ထားပါတယ်။တခြားသောဇေဒီတွေမှာလည်းစိန်ဘူးတော်တွေရှိပါတယ်။လက်ရာတွေလည်းမကွာလာပါဘူး။ရွှေချိန်ပမာဏနဲ့ကြောင်မြေအလုံးကြီးပဲကွာခြားပါတယ်။ကြီးလက်နဲ့တောတောင်ဒေသတွေမှာရှိတဲ့ဖျားဇေဒီတွေကတော့ဖန်တုံးကိုစိန်လိုမျိုးသွေးပြီးစိန်ဘူးအဖြစ်တင်ထားတတ်တာကိုတွေ့ရှိရပါတယ်။နေသားတဲ့အချိန်ဒီမှာအဲ့ဒီစိန်ဖူးတွေဟာမာဂျူလီမီးလုံးလိုမျိုးတောက်ပနေပြီးအလင်းသင်းတဲ့နေရာကနေပွင့်တော့အဲ့ဒီဇေဒီမျိုးကိုအဝေးကနေတော့ဖူးတွေးနိုင်ပါတယ်။ဆရာဆိုးရဲထက်ရဲ့ဟိတ်ရတရာများဒုတိယတွဲမှာပါရှိတဲ့စိန်ဖူးတော်ဟိတ်လက်မတိတ်ဆိုတာကဖျားလဲဖူးရင်လက်ဥလဲတူးဆိုသလိုပဲကုသိုလ်လဲရပြီးအကျိုးလဲဖြစ်ထွန်းစေတဲ့ဓာတ်ဆင်ရတရာတစ်ခုဖြစ်ပါတယ်။အဲ့ဒါကြောင့်အားလုံးအကျိုးများစေဖို့ပေါ်ပြပေးလိုက်ရပါတယ်။ရှေးကဆရာတော်တွေပညာရှင်တွေဟာလက်လာပပွင့်လန်းပြီးချမ်းသာကြစေဖို့အတွက်တကူကြီးပြီးအထင်ကရဇေဒီတော်တဆူဆူရဲ့ဖျားစိန်ဘူးတော်ပုံကိုနေအိမ်တိုက်တာအလုတ်ခန်းယုံခန်းစိုင်ခန်းပွဲယုံအလုတ်ယုံစသည်တို့ရဲ့ခေါင်းရင်းဘက်မြင့်တဲ့နေရာတစ်ခုမှာချိတ်ဆွဲစေပြီးတော့ဟိတ်ဒတ်ရတရာပြုလုပ်ခဲ့ကြပါတယ်။အဲ့ဒီအစီရင်ကိုအတီးကြပြုလုပ်လို့ရဆိုရင်တော့မြန်မာနဲ့လဇန်တရက်နေ့ဟာတနင်္လာနေ့နဲ့ကြုံကြိုက်တဲ့အခါပြုလုပ်မယ်ဆိုရင်အထူးအကျိုးပေးတတ်ပါတယ်။အကယ်၍အဲ့လိုနေမျိုးမစုံဖြစ်တဲ့အခါမှာဆိုရင်လေမိမိတို့ရဲ့မွေးနေ့မနက်ပိုင်းမှာပြုလုပ်ချိတ်ဆွဲထားပေးခြင်းဖြစ်လေကောင်းကျိုးတွေကိုရရှိစေနိုင်ပါတယ်။